ညီမတို့မြန်မာနိုင်ငံရဲ့ခင်ကြောင်အရန်ကိုတူတက်ပြောင်းလဲနေပါပြီ။ဒါကြောင့်ညီမမိန်းကလေးတွေရဲ့ဖက်ရှင်ဒီဇိုင်းနဲ့ဟက်စတိုင်တွေကလည်းတူတက်ပြောင်းလဲနေကြပါပြီ။ညီမရဲ့စံဂီတာဟာလည်းညီမအဖွားတအရေးကြီးတယ်ပေါ့နော်။ဒါကြောင့်ညီမရဲ့စံဂီတာတွေမပျက်စီးအောင်လို့ဒက်ကောင်းရှော်ရေးတုံးပါလေ။ညီမဒီဒက်ကောင်းရှော်ရေးတုံးပြီးတဲ့ခါမှာတော့မယုံနိုင်လောက်အောင်နည်းနည်းပြောပြမှုန